ဟုတ်ကဲ့အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောပြချင်တာကတော့ဒူတာဝတီမြို့ကိုရှုစားခြင်းလို့ဒီပေါ်မြို့ကိုရောက်ခဲ့တည်ရှိတော့အေးဆိုင်တွင်ဘယ်တော့မှမစားပါနဲ့အေးဆိုင်ကိုဘယ်တော့မှမတော်ပါနဲ့အခုကျွန်တော်သွားနေတဲ့ဒီပေါ်ကားရင်တော့မဟုတ်ပါဒီပေါ်ကားရင်ဗီဒီယိုနဲ့တစ်ဆက်တည်းဗီဒီယိုကဆက်ထားတာမဟုတ်လို့နေရာမှာဆိုလို့ဖြစ်ပါတယ်အခုကျွန်တော်လိုက်ပြပေးနေတယ်နေရထိုင်ခင်းအပြင်စင်လေးတွေကိုကြည့်ပြီးမှဘယ်ဆိုင်ပဲနေရဆိုတာကတော့မိတ်ဆွေဆုံးဖြတ်ရမှာဖြစ်ပါတယ်ဆိုင်နာမီနဲ့ပြောထုတ်ဖို့ကြတော့မကောင်းလို့ဖြစ်ပါတယ်ဒီနေရာမှာအစားတောက်ဆိုလို့ကောင်းတာတကူမှမရှိပါအရသာလည်းမရှိပါကျွန်တော်တို့စားနေတဲ့ငခုချင်းဆက်ဆိုရင်ငခုချင်းဆက်မှန်ဒီရှိခဲ့တော့အရသာဒီငခုချင်းဆက်ရတာမထွက်ပါဘဲငံပြေရရတာရှိပြီးသူ့မှာတင်အယောင်တင်တမ်းများနေပါသည်ထမင်းမရင်တောင်းမှနိုင်ရဝချစောင်းရပြီးထမင်းလာပြီးရင်တော့အဇုံနဲ့ခရင်ကိုလည်းမပေးပါတကယ်လို့မိတ်ဆွေအနေနဲ့ဒူတာဝတီကိုရှုစားခြင်းလို့ဒီနေရာကိုတောင်းနေဆိုရင်ဒီဆိုင်ကိုဘယ်တော့မှမထိုင်ပါနဲ့အချင်းချင်းတတိပေးပါတယ်ဈေးလည်းကြီးတယ်လို့ဝန်ဆောင်မှုညံပြင်းတယ်လို့စောင်းရတာလည်းအချင်းကြပါတယ်